အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာကတော့တော်တော်များများမိထားကြတဲ့ anime ပုံစံမျိုးကိုပြပြပေးတော့မှာဖြစ်ပါတယ်ဒီဗီဒီယိုမှာကတော့ဒီ anime ပုံစံမျိုးတဲ့ကမှာ anime ရဲ့ဥကောင်းပုံကိုဘယ်လိုဆွဲရမလဲဆိုတာကိုအရင်ပြပြပေးတော့ပါမယ်တစ်ခုလုံးကိုခြုံပြောရင်ကြတော့တအားများရပြီးတော့ beginners တွေအတွက်လည်းအဆင်မပြေဖြစ်သွားမှာဆိုတဲ့အတွက်ကြောင့်ဒီဗီဒီယိုမှာကတော့လုံးဝအခြေခံအဆင့်ဖြစ်တဲ့ anime ရဲ့ဥကောင်းပုံကိုဒီတိုင်းကိုဆွဲရုံမဟုတ်ပဲနဲ့စိတ်ကူထဲကနေကိုပိုင်ဆက်ကောင်တွေကိုဖန်တီးနိုင်ဖို့အတွက်အထောက်အကူပြုနိုင်မယ့်နည်းလမ်းတွေကိုပြပြပေးတော့မှာဖြစ်တဲ့အတွက်သင်က anime ပုံဆွဲတာကိုစိတ်ဝင်စားရဲဆိုရင်အဆုံးထိကြည့်ပေးပါအောင်နော်ဘယ်ပုံကိုပဲဆွဲပေါ့နော်ဒီအခြေခံကိုပိုင်နိုင်နေဖို့လိုတယ်ဒီနေရာမှာအခြေခံဆိုတာအမျိုးမျိုးရှိရဲ့ပကြီးနဲ့ပတ်သက်တဲ့အစိတ်ပိုင်းကဏ္ဍတွေအများကြီးရှိတဲ့အထက်ကမှာဒီ anime ပုံကိုဆွဲတတ်ဖို့ဆိုရင်ဒီအတိတ်ကတော့ဒီ perspective ဘောတရားကိုဒီချတိထားဖို့လိုတယ်ပေါ့နော်ဒီ perspective အကြောင်းကိုကျွန်တော် draw with me အစီအစဉ်မှာအနေငယ်ရှင်းပြခဲ့ပြီးပေါ့နော်အကယ်၍မတိကျတဲ့ beginners တွေအနေနဲ့ဆိုရင်အဲ့ဒီအခြေခံအဆင့်တွေကိုရှင်းပြထားတဲ့ဗီဒီယိုလေးကိုတွားကြည့်လို့ရတယ်နော်ဒီ perspective ဆိုတာဘာလဲဆိုရင်အကျဉ်းပြပြရမယ်ဆိုရင်ဒီကတော့ဒီ cube လေးပေါ့နော် cube လေးရဲ့1 point perspective လားပေါ့ဒါမှမဟုတ်2 point perspective လားဒါမှမဟုတ်3 point perspective လားပေါ့ဒီရဲ့သက်ဆိုင်ရာ perspective တွေကိုနားလည်ထားဖို့လိုတယ်ဒါမှကျတော့ cube လေးတွေကိုစိတ်ကူထဲကနေရေးဆွဲနိုင်မှာဒီ cube လေးတွေကိုစိတ်ကူထဲကနေရေးဆွဲနိုင်မှာကိုစိတ်ကူထဲကအရာဝတ္ထုတွေကိုပုံဖော်နိုင်ဖို့အခြေခံအစစ်အနေနဲ့ရသွားမှာပေါ့နော်ခုပါတော့ကိုဒီလို guideline ကြီးမပါဘဲနဲ့ဒီစိတ်ကူထဲကနေ1 point 2 point 3 point perspective တွေကိုဆွဲကျင်ရမယ်ဒီရဲ့ anime ပုံကိုဆွဲမကျင်ခင်ပေါ့1 point perspective မှာဆိုရင်လည်းဒီ horizon line ရဲ့အပေါ်မှာလားအောက်မှာလားအလယ်မှာလားပေါ့နော် horizon line ရဲ့အောက်မှာဆိုရင်သူရဲ့ cube ရဲ့အပေါ်မျက်နှာပြင်တွေကိုမြင်ရမှာပေါ့2 point perspective ဆိုရင်လည်းအတူတူပဲဒီလိုလေးဖြစ်နေမယ်ဒီ horizon line ရဲ့အပေါ်ဘက်ကိုရောက်သွားမယ်ဆိုရင်သူရဲ့ cube ကဘယ်လိုဖြစ်နေမလဲဆိုရင်နော်သူရဲ့အောက်ခြေမျက်နှာပြင်မြင်ရမယ်ပေါ့ပုံစံကလုံးဝပြောင်းသွားမယ်အဲ့ဒါလေးကိုတတိထားဖို့လိုတယ်ဒီ cube လေးတွေကိုနော်ဒီလိုလေးတောင်ပုံစံမျိုးမဟုတ်ပဲနဲ့ဒီရှည်ရှည်လေးတွေလည်းလေးချင်းကြည့်ပေါ့နော်ဒီဟာတွေကလူခန္ဓာကိုယ်ပုံဆွဲတဲ့အချိန်မှာအကျုံးဝင်လာမှာဖြစ်တဲ့အတွက်ကြောင့်ဒီလို cube အရှည်လေးတွေကိုလေးချင်းကြည့်ပါပြီးရင်ဒီလို form လေးတွေကိုဒီ cross control line လေးတွေဆွဲကြည့်ပေါ့နော်အဲ့လိုဆွဲကြည့်ရင်ဖြည်းဖြည်းနဲ့ကျွမ်းကျင်လာလိမ့်မယ်ဟို cube လေးတွေနောက်ပြီးတော့ဟို cylinder လေးတွေပေါ့နော်သူရဲ့ basic form နဲ့ညအကုန်လေးချင်းတင်တယ်ဒီ cylinder တွေသူရဲ့ control line လေးတွေထည့်မယ်နောက်ပြီးတော့ duchon ပေါ့ဒီရဲ့နောက်ထပ်အရေးကြီးတာတစ်ခုကတော့ဆက်လုံးပေါ့နော်ဒီရဲ့အခုတင်ကန်းစာမှာကတော့ဒီဆက်လုံးကအရေးကြီးဆုံးပဲပေါ့အဲဒီဆက်လုံးပေါ့ဒီဆက်လုံးဆွဲတက်ဖို့ဆိုရင်ကျွန်တော်ဒီ cube လေးကိုတော့အရင်ကျင့်ဖို့လိုပဲပေါ့ဒါကြောင့်မလို့ဆက်လုံးကိုတမ်းမဆွဲဒီပဲနဲ့အခု cube လေးတွေကိုပြပြနေတာပေါ့ခြေခံပိုင်မှာပို့ဆွဲတဲ့ character အတိုင်းကိုအသက်ဝင်အောင်ပြီးတော့တဘာဝကြဖြစ်အောင်ဆွဲနိုင်မှာခြေခံအကြောင်းကိုကျွန်တော် draw with me episode 1ကနေအဲ့အချိန်ပြပြခဲ့ပြီးအဲ့ချက်ပို့ပြီးလေ့လာခြင်းတဲ့သူတွေအနေနဲ့ဆိုရင်ကျွန်တော်ရဲ့အခြေခံသင်ခန်းစာဗီဒီယိုတွေကိုတင်ပေးတဲ့သင်တန်းရှိရပေါ့နော်အဲ့သင်တန်းကို like ပြီးတော့ join လုပ်ရပါတယ်ဒါဆိုရင်ကျွန်တော်ဒီရဲ့အခြေခံအဆင့်လေးကိုနားလည်ထားပြီးပြီဆိုရင်ကျွန်တော် anime မျက်နှာပုံကိုဘယ်လိုဆွဲရမလဲဆိုတာကိုစပြီးတော့လေ့လာလို့ရပါပြီပထမအဆုံးအနေနဲ့ဒီဆက်လုံးကိုဆွဲတတ်မယ်ဆိုရင်ဟူကောင်းကို back direction မျိုးနဲ့မစိုးရေးဆွဲနိုင်တော့မယ်ဆိုတော့ပထမအဆုံးအဆင့်အနေနဲ့ဆက်လုံးကိုရေးဆွဲတင်တယ်ဒီဆက်လုံးကဒီဆက်ဝိုင်းပဲပေါ့သူ့ကိုဆက်လုံးအဖြစ်ထူခြားစေတာက cross control line လေးတွေပေါ့ဒီလို cross control line လေးတွေထည့်ပေးမယ်ဆိုရင်သူကဆက်ဝိုင်းကနေဆက်လုံးအနေနဲ့ပြောင်းသွားပြီးတော့သူရဲ့ထူတယ်ရှိလာတာပေါ့နော်ဒီ center line အနီလေးကကြတော့ဆက်လုံးကပဲမျက်နှာဘက်ဘက်ကိုမျက်နှာမူနေတယ်လဲဆိုတာကိုသူကဆုံးဖြတ်ပေးတာပေါ့နော်ဒီဆက်လုံးကိုကျွန်တော်တမ်းမဆွဲတတ်ရင်စောစောကပြောခဲ့တယ်လို့ပဲဒီ cube နဲ့အရင်စဉ်းစားကြည့်ပါဒီဘက်ကိုမျက်နှာမူစေချင်တဲ့ဆိုရင်ဒီလိုလေးအရင်ဆွဲမယ်ပြီးမှပြီးနာမှာအဲ့ cube နဲ့အရွယ်တူဆက်ဝိုင်းလေးကိုဆွဲလိုက်မယ်ဆွဲပြီးမှဒီရဲ့ cross control line လေးအတိုင်းမျက်စိထဲမှာမြင်အောင်ကြည့်ပြီးတော့ပေါ့နော်လိုက်ဆွဲကြည့်နော်ဒီဘက်အချမ်းဆွဲစရာမလိုဘာလို့ဆိုတော့မလိုလို့ပေါ့နော်ဒီလိုဟောဆွဲဖို့ဆိုရင်အဲ့ဟာဒီဘက်အချမ်းထဲမဆွဲလဲရတယ်အရင်ရှုပ်သွားမှဆိုလို့ပေါ့နော်
စဆိုရှင်တော့ဒီ cross control line တွေကတဘာဝမကြတာတွေဘာတွေဖြစ်တတ်တယ်ပေါ့နော်ဒါပေမဲ့လည်းလေ့ကျင့်ပါများလာရင်တို့အတူကျွမ်းကျင်လာလိမ့်မယ်ဆိုတော့များများလေ့ကျင့်ပေးပါကဲဒီရဲ့ဆက်လုံးကိုလေ့ကျင့်တတ်သွားပြီဆိုရင်ဒီရဲ့ anime ပုံကိုဆွဲတက်ဖို့နောက်ထပ်တည်ထားရမှာကအခြေခံလူဦးကောင်းရဲ့ရေပုံရအထူးစားပေါ့နော်ဆိုတော့ Lumis head ပေါ့ Lumis head ကဒီဦးကောင်းပုံဆိုတဲ့နေရာမှာဒါ anime ကြည့်တဲ့နီလန်တစ်ခုပေါ့နော်ဆိုတော့ဒီဆက်လုံးရှိမယ်ပေါ့အဲဒီဆက်လုံးမှာ center line လေးကိုဆွဲမယ်ဒါအရှိတဲ့ပုံပေါ့နော်အဲ့ဒါပြီးတော့ဒီဆက်လုံးကိုဒီလိုပိုင်းလိုက်မယ်ဆိုရင်ဒီဦးကောင်းရဲ့ eyebrow line လေးကိုရရှိလာမယ်မျက်ခုံးရှိရဲ့ line ပေါ့နော်အဲ့ဒါပြီးရသူ့ရဲ့3ပုံ2ပုံအကွာဝေးပေါ့ဒါလည်းအတိအကျဖြစ်စေရမလို့ဘာလို့ဆိုတော့လူဦးကောင်းတရားမတူတော့အမြဲတမ်းပြောင်းလဲလိမ့်မှာပဲနော်ဒီဖက်အောက်ဖက်3ပုံ2ပုံမှာ nose line ရှိမယ်ပြီးရင်ဒီနောက်မှာ hair line ပေါ့နော်စပင်စားပေါက်တဲ့နေရာလေးရှိမယ်အဲ့ဒါပြီးရင်ဒီအကွာဝေး3ခုတူရဲ့အကွာဝေးဒီအောက်ဖက်မှာပေါ့နော်အောက်ဖက်မှာကျတော့ဘာရှိမလဲဆိုရင် chin line ရှိမယ်နော်အဲ့ဒါပြီးရင်ကျွန်တော်ဒီဖက်ဘေးနာကိုဒီလိုလေးဖြတ်ချလိုက်မယ်ဒီ3ပုံ2ပုံအကွာဘေးမှာဘာလို့ဆိုတော့ဦးကောင်းကကျွန်တော်ဒီလိုဆက်လုံးပုံစံမဟုတ်ဘူးเนาะဆက်လုံးကိုမှဘေးဖက်အချမ်းမှာဖြတ်ထားတဲ့ပုံစံမျိုးဖြစ်တဲ့အတွက်ကြောင့်ဒီဖက်အချမ်းမလို့ပေါ့เนาะမလို့တဲ့အတွက်ကြောင့်ဒီလိုဖြတ်ချလိုက်မယ်ဖြတ်ပြီးတော့ကျွန်တော်ဒီလိုဆက်လိုက်မယ်ပြီးရင်ဒီဖက်မေယိုကိုဒီလိုဆက်လိုက်မယ်ဆိုရင်လူဦးကောင်းရဲ့ shape လေးရလာပြီเนาะလွယ်လေးပဲမှာဆိုရင်ဒီနာမှာမျက်ခုံးရှိမယ်။နောက်မျက်လုံးကကျတော့ဒီ eyeliner ရဲ့အောက်နာလေးမှာရှိမယ်ပေါ့။ဒါလည်းလူတယောက်နဲ့တယောက်မတူတဲ့အတွက်ကြောင့်အတိအကျမှတ်ထားလို့မရအောင်ပေါ့နော်။အမျိုးမျိုးပြောင်းလဲနိုင်တယ်။ဒီနာမှာနှာခေါင်းရှိမယ်။ပြီးရင်ဒီကြားထဲမှာနှာခမ်းရှိမယ်ပေါ့။ပြီး hairline ဆိုရင်လည်းအတိအကျမရှိဘူးပေါ့။တချို့ကျတော့လည်းနှစ်ဖူးကျင်းတဲ့လူဆိုရင် hairline တုံမယ်ပေါ့။နှစ်ဖူးပြောင်းတဲ့လူဆိုရင် hairline ကျဲမယ်ပေါ့။ဒါအမျိုးမျိုးရှိနိုင်တာပေါ့နော်။ဒါပြီးနှစ်ရွက်ကကြတော့ဒီ eyebrow line နဲ့ဒီ nose line ကြားထဲမှာရှိမယ်เนาะဒါနှစ်ရွက်ရှိမယ်ဒါပြီးရင်ဒီနာမှာစပင်လေးကိုဆွဲလိုက်မယ်ဆိုရင်ဒီကောင်းပုံကိုတိဆောက်လို့ရပြီเนาะကဲဒီပုံလေးကကြတော့ဒီ Lumis head ကိုမှဒီ 3D ပုံစံလိုမျိုးဖြစ်သွားမယ်ပေါ့เนาะဦးကဒီလိုရှစ်တဲ့ဆိုရင်အကုန်လုံးကခုနဆွဲပြတယ်လို့လွယ်လေးပဲ 2 dimension ပဲဒါပေမဲ့ဆက်လုံးကကောင်းကဒီရဲ့ညာဘက်ကိုလှည့်လာတဲ့အချိန်မှာဆိုရင်ဦးကောင်းရဲ့ပုံစံလေးတွေပြောင်းသွားတယ်ပေါ့ဒီဘက်မှာဆိုရင်ဒါလေးက center line လို့ခေါ်တယ်။ center line ရှိမယ် eye line hair line nose line chin line ဆိုပြီးတော့ခုရှိမယ်ဒီဘက်ကိုတဖြည်းဖြည်းပြောင်းလာတာနဲ့ဒီနားလေးကစောကပြောခဲ့တဲ့ဒီဆက်လုံးကိုဖြတ်ထားတယ်ဆိုရင်အပိုင်းလေးကပေါ်လာတယ်တွေ့လားနော်ဒီဘက်ကိုရောက်သွားတဲ့နဲ့သူ့ရဲ့ ellipse ကတဖြည်းဖြည်းကျဲလာမယ်ပြီးဒီလိုပေးတိုက်ပုံစံလုံးဝဆက်ဝိုင်းပုံစံဖြစ်သွားမှာเนาะအဲဒါလေးကိုတတိထားရမယ်ဒါပြီးတော့ center line လေးပေါ့ center line လေးကလည်းစောကပြောအလဲမှာမရှိတော့ဘဲနဲ့ B ကိုရောက်လာတဲ့နဲ့တူကလည်းတဖြည်းဖြည်း B ဘက်ကိုလိုက်ပြီးတော့တိုးသွားမှာเนาะဒီလိုလေးဖြစ်သွားမယ်အဲဒါပြီးရင်ဒီရဲ့ကျန်တဲ့ line လေးတွေအစပေါ့ဒီမေယိုးတွေကအစတဖြည်းဖြည်းပို့ပြီးတော့ထင်ပေါ်လာမှာအဲဆိုတော့ပထမဆုံး exercise အနေနဲ့ကျွန်တော်တို့ဒါလေးလေ့ကျင့်ရမယ်ပေါ့နော်ပထမဆုံးအရှိတဲ့ပုံပေါ့အရှိတဲ့ပုံခုနဆွဲထားတဲ့ဆွဲပြတဲ့အတိုင်းပဲလွယ်လွယ်လေးပဲနော်ငါဒီလိုဘေးတိုက်ကိုရောက်လာတာနဲ့သူရဲ့ပုံစံတစ်ဖြည်းဖြည်းပြောင်းရမယ်ဒါပေမဲ့ထုံးစံနိုင်မယ့်နေရာကတူတူပဲဒီရဲ့ဆက်လုံးကနေပဲစဆွဲမယ်နော်ကိုက center line ဘယ်လောက်လောက်ချင်လဲဆိုတော့အရင်ဆုံးဖြတ်ပေါ့နော်ကိုဒီပုံကိုလည်းကြည့်ပြီးတော့ကိုးကားပြီးတော့ဆွဲလို့ရတယ်။ကို center line ကိုဒီလောက်ထားခြင်းနဲ့ဆိုရင် center line လေးကိုအရင်ဆွဲလိုက်။မ center line ဆွဲတဲ့အချိန်မှာလည်းဆွဲတဲ့အခါမှာဒီအောက်ကိုရောက်လာတဲ့ဒီလိုကြီးမကွေးသွားနဲ့နော်။ဒီရဲ့နှာခေါင်းသားရောက်လာတာနဲ့ဖြောင်းဖြောင်းလေးဆင်းချလာမယ်နော်။ဒီလိုကွေးသွားမယ်ဆိုရင်မာရယ်နော်။ ARP ရဲ့ဒီ eyeliner လေးကိုချမယ်။အခု ARP မှာဒီဖက်ပေးနာကဒီ ellipse ရဲ့အကွာဝေးလေးကိုဆုံးဖြတ်ရမယ်ပေါ့နော်မကျွမ်းကျင်သေးရင်ဒီဖက်ကနမူနာပုံလေးကိုကြည့်လို့ရတယ်။ဒါပြီးဒီမျက်လုံးရဲ့ line ကလည်းသူရဲ့ cross control line ကဖြတ်ထားတဲ့အတွက်ကြောင့်ပုံမှန်ဒီလိုဆက်လုံးလိုမျိုးဒီလိုမကွေးတော့အထည်နော်ဒီလိုတန်သွားပြီးတော့ဒီလိုဖြောင်းစင်တော့ဘာလို့ဆိုတော့အဲ့နေရာက flat ဖြစ်နေတဲ့အတွက်ကြောင့်အဲ့ပြီးဒီဖက်ကမေယိုကလည်းဒီဖက်ကလောက်မထင်ရှားတော့ဘယ်နဲ့ပြောက်သွားမယ်။ပြောက်သွားပြီးတော့ဒီအောက်နာပေါ့နော်ဒီရဲ့ဒီခုန ellipse လေးကိုဒီလိုလေးပိုင်းပိုင်းလိုက်ပြီးတော့ဒီနာ line လောက်လေးမှာဒီလေးဆင်းလာပြီးတော့ဒီမှာမေးစေးလေးကိုဆက်ပြီးလိုက်မယ်ဆိုရင်ဒီရဲ့ဦးကောင်းရဲ့ဘေးတစ်စောင်းပုံစံလေးကိုရလာเนาะ
ပေးကြပုံဆိုတော့ကျွန်တော်တို့ဒီဖက်မြင်လေးကဒီလိုဖြစ်သွားတယ်နော်ရပြီးတော့ကျွန်တော်အပိုင်းလေးတွေကိုလည်းပုံမှန်အတိုင်းပဲဆက်ဆွဲကြမယ်center line hairline nose line chin lineဒါဆိုရင်ကျွန်တော်တို့ဒီရဲ့အခြေခံ basic form တွေကိုတဖြည်းဖြည်းနဲ့ရင်းနှီးလာပြီပေါ့နော်ရင်းနှီးလာပြီဆိုရင်ကျွန်တော်တို့ဒီထက်တစ်ဆင့်မြင့်နဲ့ဒီ for short နဲ့အဆင့်လေးကိုတွားရအောင်เนาะဒီညမှာဘာတွေထူးခြားသွားလဲဆိုရင်ပုံမှန်ဆိုရင်ကျွန်တော်တို့ဒီရဲ့ hairline ရဲ့ဒီရဲ့ eyebrow line nose line chin line ဒီသုံးခုကြားအကွာအဝေးရတူတယ်ပေါ့ဒါပေမဲ့ဒီပုံကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့နီးတဲ့ဒီ hairline ရဲ့ဒီ eyebrow line အကြားအကွာအဝေးရအရှည်ဆုံးဖြစ်ပြီးတော့တဖြည်းဖြည်းအနောက်ကိုရောက်သွားကျွန်တော်တို့ဝေးသွားတာ ਨੇ တဖြည်းဖြည်းတူလာတာပေါ့เนาะအဲ့ဒါကိုဘာလို့ခေါ်လဲဆိုရင် for shortening လို့ခေါ်တယ်ပုံဆွဲတဲ့အခါမှာအဲ့ဒီပေါ်တရားလေးကိုကောင်းလေးထည့်ထားဖို့လိုတယ်เนาะဒီလိုနည်းနည်းရှုပ်ထွေးလာတဲ့ shoot down လေးတွေကိုဆွဲတဲ့အချိန်မှာဆိုရင်ဒီတပေါ်တရားလေးတွေကိုထည့်ပြီးတော့စဉ်းစားဖို့လိုအပ်လာပြီပေါ့နော်ဒီပုံမှန်ဆိုရင်လည်းကျွန်တော်တို့လည်းနီးတဲ့ဒီ chin line နဲ့ nose line ကြားတဲ့အကွာအဝေးကအရှည်ဆုံးဖြစ်ပြီးတော့အနောက်ကိုရောက်သွားတာ ਨੇ ကျွန်တော်တို့ဝေးသွားတယ်ပေါ့ဘာလို့ဆိုတော့ခေါင်းကိုတိုင်းမို့ထားတဲ့အတွက်ကြောင့်ဝေးသွားတာ ਨੇ တဖြည်းဖြည်းအကွာအဝေးကတိုးသွားမယ်ပေါ့ဆိုတော့ခုနပြောခဲ့တဲ့ပေါ်တရားကိုလည်းအတိမတ်လို့မရဘူးပေါ့ perspective ပေါ်တရားတွေတက်ရောက်လာတဲ့အချိန်မှာဆိုရင်အကွာဝေးတွေကအများရမတူနိုင်တော့ဒီပုံမှန်ဆိုရင်ပူဆိုးတယ်ဆိုတော့ဒီအကွာဝေးကရှည်ပေမဲ့တဖြည်းဖြည်းအနောက်ကိုရောက်လာတဲ့ဒီပုံမှန်ဆိုရင် hairline မှာတိတ်ပြီးတော့မမြင်ရချင်တော့ဘူးပေါ့နော်အဲ့လိုလေးဖြစ်တော့တဲ့အခါမျိုးတွေရှိတယ်ဆိုတော့ပုံဆွဲတဲ့အချိန်မှာအဲ့ဒီအချက်လေးတွေကိုပါထည့်ပြီးတော့လေ့ကျင့်ပေးဖို့လိုတယ်နော်ဆိုတော့ကျွန်တော်ခုနဒီလိုမျိုးရိုးရှင်းတဲ့အဆင့်ကပုံလေးတွေကိုလေ့ကျင့်လုပ်ပြီးသွားပြီဆိုရင်ဒီလိုရှုပ်ထွေးတဲ့ပုံစံမျိုးကိုဆက်ပြီးတော့လေ့ကျင့်တင်တယ်ပေါ့နော်ဆိုတော့အခုပြောပြခဲ့တဲ့အထဲမှာ anime ရဲ့ဥကောင်းပုံဆွဲနည်းမပါသေးဘူးဒီအခြေခံဥကောင်း form ပုံစံလေးပဲရှိသေးတယ်ဒါပေမဲ့ဒီ form လေးတွေကိုနားလည်သွားပြီဆိုရင် anime ဆိုရဲ့အချိန်မှာလုံးဝ easy ဖြစ်သွားပြီဒီမှာဆိုရင် character တယောက်နဲ့တယောက်ချင်းစီရဲ့မတူကွဲပြားတဲ့ face shape လေးတွေကိုတွေ့နိုင်ရဲ့ပေါ့ဒီမှာဆိုရင် နည်းနည်း round ဖြစ်တဲ့ပုံစံမျိုးပေါ့သူရဲ့ personality alike ပေါ့နော်ပြီးရင်ဒီမှာဆိုရင်လုံးဝလောကရှိမျိုးမျိုးပေါ့နော်ဒါရည်နေရလဲပါတယ်ပေါ့ဒါပေမဲ့သူရဲ့ generation ကဒီလိုမျိုးပေါ့ဒါပြီးနှာခေါင်းလေးရှိလေးအဲ့လိုမျိုးနော်ဒီမှာဆိုရင် main face ဆိုရင်တော့လုံးဝမေးစိတ်လေးချွန်းချွန်းလေးပြီးတော့ round ဖြစ်တဲ့ type မျိုးတော့တယ်ဒီဖက် main ပုံမှာဆိုရင်လည်းတူပဲဒီဖက်ဆိုရင်လည်းဒီနည်းနည်းတောင်းကြတဲ့ပုံစံမျိုးတော့တယ်သူရဲ့ character ရဲ့ personality alikeနော်ဒီပုံမှာဆိုရင်ဒီမှာမေးစိတ်မှာဒီလိုတွန့်လေးပေါ့ဒါတွေကအပြင်လောကမှာတကယ်မရှိဘူးပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့ character တယောက်နဲ့တယောက်ကမတူညီဖို့လိုတယ် creative ဖြစ်နေဖို့လိုတယ်ဆိုတော့ဒီလိုလေးတွေထည့်လိုက်ခြင်းအပြင်ကိုယ့်ရဲ့ character ကိုပို့ပြီးတော့ iconic ဖြစ်ပြီးတော့ unique ဖြစ်စေတယ်ပေါ့နော်ဆိုတော့အဲ့ဒီအချက်လေးတွေကိုလည်းထည့်ပြီးတော့စဉ်းစားပြီးတော့ဖန်တီးဖို့လိုတယ်ပေါ့ဆိုတော့ဒါလေးတွေကရေပုံရပဲရှိရပေါ့နော်တကယ်တမ်းကျတော့ယောက်ျားလေးဖြစ်ဖြစ် main ကလေးဖြစ်ဖြစ် main ကလေးမှလည်းတောင်းကြတဲ့မျက်နှာမျိုးတွေရှိနေနိုင်တာပဲเนาะဒါကကိုယ့်ရဲ့ဖန်တီးနိုင်မှုဆိုရင်အပေါ်မှာမူတည်ရဲ့အဓိကကိုယ့်ရဲ့ character ရဲ့ personality ကိုထင်ဟပ်နေဖို့အတွက်ဒီရဲ့မျက်နှာ shape လေးကိုနားလည်နေဖို့လိုရဲပေါ့เนาะဒီ shape လေးကိုနားမလည်ပဲနဲ့ဒီအရင်ဆွဲလိုက်ရင်ဆိုရင်ကိုယ့်ရဲ့ပုံကတက်မပါတဲ့ပုံမျိုးဖြစ်သွားလိမ့်မယ်เนาะဒီမှာဆိုရင်ဒီ face shape လေးကိုလည်းလေ့လာထားဖို့လိုတယ်ဒီမှာဆိုရင် square face လိုမျိုးတွားမလားเนาะ round ဖြစ်တဲ့ပုံစံမျိုးလားเนาะဒီလိုမျိုး down ကြတဲ့ပုံစံမျိုးလားပေါ့เนาะအဲ့လို size ဖြစ်ဒီလို different shape လေးတွေကိုရွေးချယ်ဖို့လိုတယ်เนาะ anime ဆိုပေမဲ့လည်းလုံးဝ cartoon လိုပုံစံမျိုးပဲဖြစ်နေရမယ်လို့တော့မဟုတ်ဘူးเนาะဒီလို realistic ဆန်တဲ့ဖက်ကိုတွားမလားเนาะတဖြည်းဖြည်းဒီကြားရပါเนาะဒီ semi realistic ဖက်ကိုတွားမလားเนาะနည်းနည်း cartoon ဆန်တဲ့ဖက်မလုံးဝအဲ့လိုချစ်စရာကောင်းတဲ့ cartoon ပုံစံလေးတွေတွားမလားဆိုတာကိုတော့ကိုဆွဲမဲ့ type ကိုဆွဲမဲ့ character ရဲ့ပုံစံရဲ့ပေါ်ကိုမူတည်ပြီးတော့ရွေးချယ်နိုင်တယ်ဆိုတော့ကျွန်တော်ဒီ character ရဲ့ face shape လေးကိုလေ့လာပြီးပြီဆိုတော့ကျွန်တော်တခြားဒီ enemy face shape လေးကိုလေ့ကျင့်လို့ရပြီเนาะဆိုတော့ခုနကကျွန်တော်လေ့လာခဲ့တဲ့လောက်ဆိုရင် female character တွေမှာဆိုရင် main စိတ်ကချွန်ချွန်လေးဖြစ်မယ်တော့ဒီဖက်မျက်နှာအနေထားနဲ့ပဲသွားမယ်ဒီလိုစစားလေးเนาะ main စိတ်ချွန်ချွန်လေးဖြစ်မယ်ဆိုတော့ဒီလို
လူချွန်ချွန်လေးဆွဲလိုက်မယ်ပေါ့နော်ပုံမှန်မျက်နှာချက်ရပြီးတော့ဒီလေးလာဆွဲမယ်နော်ဒါဆိုရင်ဒါပထမဆုံးဒီဇိုင်းရတာဆိုတော့ကျွန်တော်ဒီဇိုင်းကောင်းရဖို့ဆိုရင်ဒီ face shape တစ်ခုထဲနဲ့ပဲဒီအိုင်းဆွဲပြီးတော့တော်လိုက်လို့မရဘူးเนาะနောက်ထပ်ပို့ပြီးတော့မတူညီတဲ့ design တွေမျိုးစုံကိုရအောင်ဟို develop လုပ်သွားဖို့လိုတယ်เนาะဆိုတော့တဖြည်းဖြည်းနဲ့မတူတဲ့ design မျိုးစုံကိုစဉ်းစားကြည့်ပေါ့เนาะဒီတစ်ခါမှာဘာလေးနဲ့ဖောင်းကြည့်လိုက်မယ်ပေါ့ဒီလို face shape မျိုးဆိုရင်ဒီ main ကလေးတွေမှာပဲဆွဲလို့ရမှာမဟုတ်ပေါ့ယောက်ျားလေးတွေမှာလည်းဒီလို face shape မျိုးဆွဲလို့ရတယ်ပေါ့ဆိုတော့ဖြစ်နိုင်ခြေတွေကအများကြီးရှိနိုင်တယ်ကဲကွာဒီလောက်ပဲဆွဲနိုင်တော့ရပေါ့နော်စိတ်ကူထဲကနေတော့လုံးဝအုံနောက်ကုန်သွားပြီဆိုရင်ကျွန်တော်တို့ internet မှာ reference လေးတွေကိုရှာပြီးတော့အဲ့ပုံလေးတွေကိုကိုးကားပြီးတော့လေ့ကျင့်လို့ရတယ်เนาะဒီဇိုင်းblind ဆွဲနေရတဲ့စာရဲ့အဲ့လို reference လေးနဲ့ရှာပြီးဆွဲရတာကိုယ့်ရဲ့ပုံဆွဲနိုင်နေဆိုရင်ကိုယ့်ရဲ့ creativity skill ကိုပို့ပြီး improve ဖြစ်စေရပေါ့ဆိုတော့တခြားပုံလေးတွေကိုကျွန်တော် reference လေးတွေကိုကြည့်ပြီးတော့လေ့ကျင့်မယ်เนาะဆိုတော့ main character ဆိုတော့ထုံးစံနိုင်မယ်သူရဲ့ standard ပုံစံလေးကိုအရင်ဆွဲမယ်ပေါ့အဲ့ဒါမှကျွန်တော်ဆက်ပြီးတော့ develop လုပ်သွားလို့ရတယ်ပေါ့အဲ့လိုလေးတွေသူများတွေဘယ်လိုဆွဲထားလဲဆိုတာကိုလေ့လာကြည့်စီပေါ့နော်အဲ့လိုမျိုးဆိုတဖြည်းဖြည်းနဲ့လေ့လာတော့မယ်ဆိုရင်ကျွန်တော် anime ပုံကိုကိုယ်တိုင် anime စက်ကောင်လေးကိုဖန်တီးတဲ့အခါမှာဆိုရင်လည်းတဖြည်းဖြည်းနဲ့လွယ်ကူလာပါလိမ့်မယ်ကဲဒါဆိုရင်ဒီဗီဒီယိုမှာကတော့ anime ဥကောင်းပုံရဲ့ base form ကိုဘယ်လိုဆွဲရမလဲဆိုတာကိုပြပြပေးခဲ့တာဖြစ်ပါတယ်နောက်ဗီဒီယိုမှာကတော့ anime ရဲ့ကျန်တဲ့ body parts လေးတွေကိုဘယ်လိုဆွဲရမလဲဆိုတာကိုဆက်လက်ပြီးတော့ပြပြပေးတော့မှာမလို့အားလုံးပဲစောင့်မျှော်အားပေးကြပါအောင်နော်ဒါဆိုရင်ဒီဗီဒီယိုကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်အဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ